okay ဆက်မယ်အဲ့တော့ကျွန်တော်ကဒီပြောင်းယူမလို့ခြင်း second activity မှာအဲ့ second activity မှာတော့ကျွန်တော် action bar ကိုအသုံးပြုခြင်းနဲ့ action bar ကိုအသုံးပြုခြင်းတော့ two attack sorry two bar ကိုအသုံးပြုခြင်းနဲ့ကျွန်တော် action bar လို့ခေါ်ရမယ်ဆိုစိတ်မပြတ်ပါနဲ့ action bar ကို two bar ပါနားလည်ပြီပဲအဲ့တော့ဟဲ့ဒီ two bar ကိုကျွန်တော်က reuse ပြန်လုပ်လို့ရတယ်ဟုတ်ပြီနော်ဒီ two bar ကိုကျွန်တော်က main activity မှာအသုံးပြုခဲ့ main activity မှာမဟုတ်ဘူးကျွန်တော်အခုသုံးနေတဲ့ second activity မှာလည်းလာသုံးလို့ရတယ်အဲ့ဒါဆိုဘယ်လိုသုံးမလဲကျွန်တော် second activity ကိုချက်သွားမယ် java ကလည်းထည့်လို့ရတယ်ကျွန်တော်နောက်ကျရင် java ထည့်တဲ့ပုံစံပြရမယ်အခုတော့ကျွန်တော်တို့ကactivity my second ကိုတစ်ချက်သွားလိုက်မယ်အမေဆိုနာမည်ပေးခဲ့ပေးခဲ့ပုံစံတိုင်းတွားပါကျွန်တော်အမှန်မှန်လာပြီးတော့ include တစ်ချက်လုပ်လိုက်မယ်ဘာလို့ include လုပ်မှာဆိုတော့layout ကို include လုပ်မယ်လို့ပြောမယ် layout မှာ add layout ဆိုပြီးတော့ layout ထဲမှာမှာ add bar တစ်ချက် include လုပ်လိုက်မယ်ပြင်ကျော်တစ်ချက်ပိတ်ထားမယ်ဒီမှာ message လို့ချက်ခြင်း add bar ဝင်လာတွေ့ရလိမ့်မယ် good add bar ဝင်လာပြီးကျွန်တော်ကဟိုတက် view နဲ့ရောနေတဲ့အတွက်ကြောင့် id ချက်တက်မှတ်လိုက်မယ် my bar ပဲ app plus id my bar လို့ပဲတက်မှတ်လိုက်မယ်ကိုလို့ရှိ app နဲ့ format ချမယ် hey text view ကို my bar အောက်မှာလာထားမယ်အဲ့တော့ my bar အောက်မှာဆိုတော့ android ရဲ့ layout below ဆိုပြီးတော့ bar အောက်မှာထားမှာလဲ app plus id တုံးတုံး app id တုံးတုံးရတယ် my bar အောက်မှာထားပြီးကိုလို့ရှိ app format ချလိုက်မယ်ဒါဆို hello world hello ပဲအောက်ရောက်သွားအောင်မေးဆွေးတွေ့ရလိမ့်မယ် good there we go အဲ့တော့နောက်တစ်ဆင့်ကျွန်တော်ဘာလုပ်မလို့မလဲဆိုတော့အဲ့ဒီမှာလာပြန်ကြည့်တော့မယ်လာပြန်ကြည့်ပြီးရတော့တစ်ချက်လုပ်လိုက်ရင် okay တော့ okay ပြီဘာဝင်သွားတာမေးဆွေးတွေ့ရလိမ့်မယ်အဲ့ဒီဘာအသုံးပြုလို့ရတဲ့ action bar စတိုင်မပါကျွန်တော်တို့အစားထိုးလိုက်တဲ့ထူပါဟိုမီယူတွေပါတယ်ထည့်လို့မရတဲ့ပုံစံပေါက်နေနေမယ်ပြောတော့ပြောပြပြီးရင်တင်ကန်းတာပါကျွန်တော်ဆက် support action bar ကိုမတုံးနေလို့တစ်ချက်နှိပ်လိုက်ရင်မီယူထူပါတော့ပေါ်လာပြီတုံးလို့ရတယ်နှိပ်လို့ရတဲ့ cloud တွေ overlay icon တွေဘာတွေမရှိသေးဘူးရှိချင်လို့ကျွန်တော်ဘာလို့ယူနေမလဲဒီကိုတစ်ချက်လာမယ်ပုံမှန်လုပ်ခဲ့တဲ့အတိုင်းပဲ private ဆိုပြီးတော့ true bar object တစ်ခုတည်ဆောက်မယ်ဒီ br bar လို့ပဲနာမည်ပေးလိုက်မယ် true bar ကိုကျွန်တော် import လုပ်မယ်တတိထားပါနှစ်မျိုးရှိတယ် import class မှာမှာ android widget true bar နဲ့ android support v7 widget true bar v7 widget true bar ကိုသုံးပါပြီးကျွန်တော် br x equal to true bar ဆိုပြီးတော့ reference capstan လုပ်မယ်ပြီးကျွန်တော် find by id ဆိုပြီးရှာမယ်ရှာလိုက်တဲ့အခါမှာ id နေနဲ့ရလိမ့်မယ်ကျွန်တော် id နေနဲ့မယူဘဲနဲ့ bar နေနဲ့ယူရအောင် my bar ကိုတစ်ချက်ယူပေးလိုက် come onမိုင်းဘာပဲပြီးခဲ့တယ်ကျွန်တော်ဘိုင်းဘာတော့တစ်ချက်ယူပြီးလဲဟာဒီ2ဘာ sorry 2ဘာ custom လောက်တာပါအောင်လဲအဲ့ဒီ view object တခု find by id ဆိုတော့ကျွန်တော် view object တခုရလိုက်မယ်အဲ့ view object မှာကျွန်တော်ကကျောင်းလိုချင်တဲ့ view ကဟို general view မဟုတ်ဘူး starting view ပါ starting view လေးဆိုတော့ 2 ဘာဆိုတဲ့မျိုးစား view ပေါ့အဲ့လိုဖြစ်ကြောင်းပြောပေးတာပြီးကြမှာကျွန်တော်က zack supported action bar ဆိုပြီးတော့အဲ့ဒီဘာကိုထည့်ပြီးလဲ save ပြီးတော့တစ်ချက်ပြန်ရအောင်တစ်ချက်လုပ်ကြည့်လိုက်မယ်ဟာ come on ဘာတော့မမြင်သေးဘူးရပြီပြန်ရအောင်ရပြီAndroid Studio ကအလုပ်လုပ်တာကြာတော့ကျွန်တော်နည်းနည်းဘယ်လိုလဲအယုံနောက်သွားတယ်ကိုကမြန်နေတဲ့ခါကျရင် PN run ဒီမှာတစ်ချက်လာကြည့်ကြည့်မယ်အဲ့တော့ဒီကကျွန်တော် action icon လေးကိုချန်တင်လိုက်ပြီဒီဘက်ကိုရောက်သွားပြီအမှန်မှန်menu တွေရော overflow icon တွေရောစသဖြင့်အကုန်တွေ့နေရပြီအဲ့တော့တွေ့နေရတာတော့ဟုတ်တယ်ချိန်နဲ့ပါတယ်ဒါပေမဲ့ကျွန်တော်ဘာလုပ်ချင်လဲတော့ဒီနားလေးမှာဒီ activity ကနေဟိုဘက် activity ကိုပြန်သွားတဲ့ခါကျရင်ဒီ output button ကိုနှိပ်ပြီးပြန်မသွားခြင်းကိုကျွန်တော်ဟုတ်ပြီနော်ဒီမှာ button လေးတစ်ခုထည့်မယ်ကျွန်တော်အဲ့ button လေးကိုကျွန်တော်တို့က home button လို့ခေါ်တယ် navigation icon လို့လည်းခေါ်တယ် navigation icon ဖြစ်ထည့်လို့ရတယ်လို့ကျွန်တော်က home button ဖြစ်လဲထည့်လို့ရတယ်အဲ့တော့ပြောရမှာကြတယ်ကျွန်တော်က get supported action bar ကိုစယူမယ်ပြီးတော့ set display show title enable ကို for ထားလို့လည်းရတယ်အဲ့ဒါကောင်မဟုတ်ဘူးကျွန်တော်ကset display home app server ကို true ထားလိုက်တော့တဲ့အချိန်မှာကျွန်တော်တို့က default မှာ4ဖြစ်နေတယ်ဒါကြောင့်မမြင်ရတာအဲ့တော့ main menu ဘာအောင်ပြောရလဲဆိုတော့ပြအောင်ကျွန်တော် save တစ်ချက်ထိမ့်မယ် PN1 တစ်ချက်လုပ်ပြီးတော့ဒီမှာတစ်ချက်ပြလိုက်မယ်အခုဒါလေးထည့်လိုက်တာเนาะကျွန်တော်က generate motion ကိုနဲ့ run လာမယ် gap supported action မှာကျွန်တော် supported action မှာယူလိုက်ပြီး supported action မှာဘာလို့ဖြစ်နေတာလဲကျွန်တော်ဟိုက်ဘာ supported action ဘာဖြစ်သွားလဲဘာကြောင့်လဲကျွန်တော်ဒီမှာအပေါ်မှာ sub supported action ဘာဆိုပြီးတော့ဘာကို supported action ဘာဖြစ် setting ချခဲ့ပြီးပြီအခုအောက်မှာ get လို့ line ယူတဲ့ခါကျရင်အိဘာပြန်လာနိုင်မယ်သူ့မှာကျွန်တော် home button ထည့်ထားတယ်တစ်ချက်ကြည့်ကြည့်မယ်ပြီးတစ်ချက်နှိပ်ရအောင်အမှန်မြင်မလား arrow key လေးဒီကောင်ကတော့ကျွန်တော်ရဲ့ support home action တွေပဲဆိုပြီးတော့ home button လေးပေါ့ဗျာနော် navigation button လို့လည်းခေါ်တယ်သူ့ကိုတစ်ချက်နှိပ်လိုက်မယ်ဆိုတော့အောက်မှာအရင်လေးကြာပြီးတော့animation တွေဖြစ်သွားတာတွေ့ရလိမ့်မယ်ခုကျွန်တော် animation တွေဖြစ်နေတာမဟုတ်ဘူးသူ့ကိုတစ်ချက်နှိပ်ဘယ်လိုဖြစ်တာလဲဒီအောက်က button ကိုနှိပ်လို့ပဲရှေ့ရောက်အောင်ပြန်သွားစေချင်တာဒါပေမဲ့အောက်က button ကိုနှိပ်တာတော့မတူအောက်က button finish activity ကို finish လုပ်လိုက်တာအခုကျွန်တော်ကအပေါ်ကနှိပ်ပြီးတော့ activity တစ်ခုကနေတစ်ခုကို transfer လုပ်မယ်ဒီလိုလုပ်ချင်တယ်ဆိုကျွန်တော်ကဟဲ့ဒီ home button လေးကိုနှိပ်ကြောင်း line move လုပ်တယ်အဲ့တော့ idea ကျွန်တော်တတ်မှတ်စရာမလိုဘူးတခါတည်း android ကတတ်မှတ်ပေးပြီးတာအဲကျွန်တော်လိုက်ယူသုံးတာလေးနော် supported action bar ကနေပြီးတော့ဟဲ့ဒီ home button ကိုလိုက်ယူသုံးတာကို navigation button ကိုအဲ့တော့ဒီအောက်မှာလာပြီးတော့ဒါရေးချမယ်ဘာလဲ if activity များ id double x
equal to android ဟုတ်တယ်တကယ်ဒီတော့အဲ့ဒီ android.r.id.home ဖြစ်ခဲ့မယ်ဆိုရင်ကြောဒါ home id ကိုပြောတာ home icon ကိုပြောတာထပ်ဒီကောင်လေးဖြစ်ခဲ့မယ်ဆိုရင်ပေါ့နော် okay ကြောအဲ့ဒါဆိုကျွန်တော်ဘာလုပ်မှာလဲဒီမှာ tool set တစ်ခုလုပ်မယ် message တွေ့ဘူးချိန်မှာတွေ့ဦးလိမ့်မယ် navigation ut ဆိုတဲ့ class ကနေပြီးတော့ကျွန်တော်တို့အဲ့ဒီ navigation app from saint tag text အတူတူရဲ့ navigation အလုပ်လုပ်မယ်လို့ပြောမယ် text ဆိုတာကျွန်တော် truck ပေါ့ဗျာဒီ main activity ကနေပြီးတော့ second activity ကိုရောက်လာတယ်အဲ့ဆို8 truck အတိုင်းပဲကျွန်တော်ပြန်သွားပြီးတော့ head count ရောက်လာတဲ့ activity ရဲ့နောက်ကျိုးပြန်လှည့်မယ်ပေါ့အဲ့ဒါဆိုရင် head count ဆိုတော့ဒီကောင်ပေါ့ this class ပေါ့ဟုတ်ပြီဘယ်ကိုပြန်လှည့်မှာတော့ကျွန်တော် main activity ကိုပြန်လှည့်မှာဒီတိုင်းတော့မရဘူးဒီ new ကိုကျွန်တော်သုံးမယ်ဆိုရင်ဒီ navigate app from saint tag ဆိုရဲမှတ်တပ်ကိုသုံးမယ်ဆိုရင်ကျွန်တော်အရင်ပါလောက်ရမလဲအဲ့ဒီ manifest ထဲမှာကျွန်တော်တို့က second class ရှိရမယ်ဆိုရင်တွေ့ရတယ်မယ် my second app ဆိုရဲ second class သူထဲမှာကျွန်တော် matter data တစ်ခုချိန်ညာပေးရမယ် matter data တစ်ခု matter data မှာကျွန်တော် android name နဲ့ကျွန်တော်နှစ်ခုချိန်ညာမယ် android name နဲ့ android ရဲ့ value ကိုချိန်ညာရမယ်အဲ့မှာ value မှာကျွန်တော်ဘာပြော okay android name မှာကျွန်တော်ဘာပြောမလဲဆိုတော့ android.suppy.support.parent parent activity ဆိုတော့main activity က second activity က main activity ကနေလာတဲ့အတွက်ကြောင့် main activity က launcher activity ဖြစ်နေတယ်ဟုတ်ပြီနော်အဲ့ launcher activity ကတခြား activity အားလုံးရဲ့ parent activity ပဲစသဖြင့်မွေးဖွားတဲ့ activity ပဲအဲ့တော့ကျွန်တော်အဲ့ second activity ကိုချိန်ညာပေးလိုက်တယ်ပြီးတော့အဲ့ second activity sorry parent activity ကဘာလုပ်လဲဆိုတော့ပြောပြလို့လို့ဒီမှာအလိုလျောက်မတူဘူးတိအောင်လို့ကျွန်တော်ဘာလုပ်ရမလဲကျွန်တော်ရဲ့ package name တစ်ခုလုံးကိုဟာလို့လာပြီးတော့ copy ကူးချမယ် package name ရဲ့နောက်မှာကျွန်တော်ရဲ့ launcher sorry control set launcher activity ရဲ့နာမည်ကိုထည့်ပေးမယ်ပါတယ်လေကျွန်တော်ဒီဘက်ကိုတစ်ချက်ပြေးလိုက်မယ် dot ဆိုပြီးတော့ကျွန်တော်ရဲ့နာမည်ကပါတယ်လေ dot main activity come on show me no sorry dot main main activities ဒီမှာလို့ပြရအောင်ပြရအောင် okay there we go အဲ့တော့ကျွန်တော်ဟိုက်မှာ main activity matter data ကိုချိန်ညာလိုက်ပြီအဲ့ဒါဆိုရင်ကျွန်တော်ရဲ့ head ကsecond activity က navigation app from saint tax saint tax လို့ပြောလိုက်တာ ਨੇ သူ number 1ပါရှာမလဲဆိုတော့ head matter data ကိုရှာမယ် matter data ရဲ့ parent activity ကိုရှာပြီးတော့ head ကောင်လာခဲ့တဲ့လမ်းကြောင်းဖြစ်တဲ့ main activity ကိုပြန်သွားပေးလိမ့်မယ်အဲ့တော့ဟာမှလာပြီးကျွန်တော် disk လို့ရေးလိုက်ပြီးအဲ့လိုပဲကျွန်တော် manifest မှာလည်း file pack ကိုကျွန်တော်တင်ညာချိန်ညာပြီးွားပြီးသွားမယ် file pack ကိုဒါဆိုကျွန်တော်ဘာလုပ်လို့ရပြီလဲ PM တစ်ချက်လုံးလိုက်မယ်ပြီးရင်ကျွန်တော် gen motion နဲ့တစ်ချက်ကြည့်ကြည့် good now we go okay တစ်ချက်နှိပ်လိုက်မယ်ဒီဘက်ကိုတစ်ချက်လာကြည့်လိုက်မယ်ကျွန်တော်ဟာဒီ action icon လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီ back icon လေးကိုတစ်ချက်ပြန်နှိပ်လိုက်မယ်ရှိကိုပြန်ရွာတယ်ဒီမှာပြန်သွားတယ်ပြန်ထွက်တယ် on activity 2ကိုသွားတယ် activity 1ကိုပြန်သွားတယ်2သွားတယ်1ပြန်သွားတယ်စားဖြစ်ဒီလိုသွားပြန်နေလုပ်လို့ရတယ်ဒါဘာလုပ်လိုက်လို့လဲဆိုတော့ကျွန်တော်တို့က home button ကို enable လုပ်ပြီးတော့ button လေးကိုပေါ်တယ်ပြီးတော့ sorry ပထမအတီးဝင်လာပြတာ home button ကို enable လုပ်ပြီး button လေးကိုပေါ်တယ်ပြီးတော့ကျွန်တော်ကသူ့ရဲ့ navigate pack ကိုတစ်ချက်ချက်ညွှန်ပေးတယ်ဒီ class ရဲ့ navigate pack အဲ့တော့ဒီ class ရဲ့ navigate pack ကဘာလဲလဲအမှား parent activity main ကိုသွားမယ်လို့ပြောတယ်အဲ့လိုသွားလိုက်တယ် okay နောက်တင်ကမ်းမှာကျွန်တော်လုတ်ဆက်စီရဆက်လုပ်မယ်ဒီတင်ကမ်းတော့လောက်ပဲကျေးဇူးများတင်ပါတယ် wifi ကူလာပါ codominium.com